အားလုံးပဲမင်္ဂလာပါကျွန်တော် channel နဲ့ကြိုဆိုပါတယ်ဒီညမှာတော့လင်းပြစ်ချလိုက်တဲ့ကိစ္စကိုကြော်မျိုးမင်းကဘယ်လိုမျိုးဖင်ပိတ်ညင်းထားလဲဆိုတော့ဗီဒီယိုဖိုင်လေးကိုချပြမှာဖြစ်ပါတယ်အဲ့တော့အချိန်မဆွဲဘဲနဲ့တွားကြည့်လိုက်အောင်နော်နံပါတ်ကမှာလေးရင်တက်ခဲ့လေးရင်ပြစ်ချလိုက်ပြီ KIA ကပြစ်ချတယ်ဆိုတဲ့တင်အဲ့တင်ကအခုဆိုရင်ဒါဟို KIA ဘက်မှာတော့ပေါ်လို့ရိုက်နေတယ်ဒီဘက်ကသူတို့ဘက်ကဘလောက်ပဲပေါ်လို့ရနေပေါ်လို့ရနေဒီဘက်က NASA တော့ကြာတုတ်တုတ်မှမလုပ်ဘူးဆိုတော့တုတ်တုတ်မှမလုပ်တော့လဲဘာပြောမှမသိဘူးပေါ့ဆက်တရားဒီဘက်ကထုတ်ပြန်တယ်တဲ့ကိုကျော်စိုးကလည်းသူ့ရဲ့အထက်ကအဘတွေမေးတဲ့ခါမှာအကြောင်းမပြောင်းဘူးပြောထားတယ်နော်လေးနေမှာတော့အာသူကဒီတက်မလို့လေရင်ဒီစင်းပေါ့နော်အစောပိုင်းတော့သူပြောတာတော့လေရင်လို့လေအဲတိုက်လေရင်ပုံစံမျိုးပြောတယ်ဗျနောက်တော့ကြောက်ကြတော့လဲဟိုနောက်တစ်ခုကြတော့လဲမီးရတစ်ခုမှကြတော့လဲသူကဟိုအမိုင်းစံတင်းလိုဟာမျိုးလို့ပြောတယ်ဘယ်လိုပဲဖြစ်ဖြစ်တက်မတော်ရဲ့လေဒီဇင်းကိုတော့သူပြစ်ချခဲ့တယ်ဆိုတာမျိုးပြစ်ချခဲ့တယ်ဆိုတာမျိုးတော့ပြောတယ်ပေါ့ဟိုဖြစ်စဉ်ကတော့ဘာဖြစ်လဲနတ်ဘက်ကမှဖြစ်တယ်နတ်ဘက်ကမှနတ်ဘက်ကမှဖြစ်တယ်အဲနတ်ဘက်ကမှပြီးခဲ့တဲ့ရက်ပိုင်းတိုက်ပွဲဖြစ်တယ်ပေါ့နော်နတ်ဘက်ကမှရှိတဲ့တက်ပေါ့နော်တက်စကန်ကိုသူတို့ကအဲတိမ့်ပိုက်ဖို့ကြိုးစားနေတာပေါ့နတ်ဘက်ကမှရှိတက်စကန်ရှိတယ်တက်စကန်တွေကိုတိမ့်ပိုက်ဖို့ကြိုးစားနေတဲ့အခါမှာသူတို့ကကြိုးစားနေနေမှတက်ကလေရင်သွားပြစ်ကူသွားသလားသို့မဟုတ်ဒီစီးတော့ချပီးတာတော့မသိဘူးပေါ့ဗျာတခုခုတော့လုပ်တဲ့သဘောရှိတယ်အဲ့ဒါလည်းအဲ့လိုဖြစ်တဲ့ဟွာကိုတွားတဲ့အာလေးစီးကိုဒီကနေ့ပေါ့နော်နေ့လေ12နာရီပတ်ချရလောက်ကပြစ်ချလိုက်တယ်တဲ့ KIA ရဲ့ပြစ်ချလိုက်တယ်ဆိုပြီးတော့သူကအဲ့ဒါကိုနော်ဘူးလို့ပါတော့ကမီဒီယာတွေမှာစတိကျဖြေတယ်ဗျာမီဒီယာမှာတော်တော်ဖြေတယ်မီဒီယာမှာသူကြက်တရားဖြေတယ်ဆိုတော့ဟိုကုတ်ခိုင်ပြောနေနတ်ဘက်ကကြေးရွာနားမှာရှိတယ်တက်ခဲ့စခန်းကိုလာတဲ့တိုက်လေစီးကိုပေါ့တိုက်လေလို့လည်းပြောတယ်လေလို့လည်းအော် MI လို့လည်းပြောတယ်စသဖြင့်ပေါ့အဲ့ဒါကိုတဲ့ပြစ်ချလိုက်ပါတယ်ဆိုပြီးတော့ဘုံမူကြီးနော်ဘူးပေါ့ KIA ရဲ့ဘုံမူကြီးနော်ဘူးကနေပြီးတော့မီဒီယာတွေပြောတယ်ဗျဒီနေ့လည်းဆန္ဒလာပြစ်တယ်တို့ကတော့ तू ပြောတာတော့ဒါပြစ်ချနိုင်ခဲ့တယ်လို့သူ့ကိုသတင်းလန်းပေးတယ် तू တပည့်တွေကသတင်းလန်းပြောတယ်ပေါ့မြင်းမြင်းချင်းအသေးသေးကိုတော့မသိရသေးဘူးပြစ်ချလိုက်တယ်လို့ပြောတယ်ပြစ်ချရတယ်လို့ပြစ်ချသွားတယ်လို့ပြောတယ်ပေါ့ဗျစသဖြင့်အဲ့တော့ပြောပြီးတော့ဒီပြစ်ချလိုက်မှုကိုအတီးပြုတ်ပေးတယ်ပေါ့ဗျာအတီးပြုတ်ပေးတယ်ပေါ့နော်ဘူးကအတီးပြုတ်ပေးတယ်တီးပြုတ်ပေးတော့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့ရှင်တော့အချို့မီဒီယာမှာဖော်ပြတာပုံရဆိုတော့ဟိုအင်တာနက်အခြေအနေခက်ခဲတွေကြောင့်ပေါ့နော်အဲ့မှာတိုက်ပွဲဖြစ်လို့ခက်ခဲတွေကြောင့်ဓာတ်ပုံတွေဗီဒီယိုဖိုင်တွေကိုပို့လို့မရသေးဘူးပေါ့သို့တော့ဗီဒီယိုထားဆိုတဲ့သဘောမျိုးသူတို့ကပြောတယ်ဗျဗီဒီယိုထားဆိုတဲ့သဘောမျိုးတော့တရင်ထွက်အဲ့ဆိုတော့ဗီဒီယိုဖိုင်တွေထွက်လာအောင်မယ်ပစ်ချတယ်ဆိုတာကိုတော့သူတို့ဒီချီချာလေးကိုပြောနေတဲ့အတွက်ပစ်ချသွားတဲ့အတွက်ပြက်ကျသွားပြီလားမသွားလားဆိုတော့တော့ပြောရခက်တယ်ပေါ့နော်ဟိုဖြစ်တဲ့ဟိုကလည်းဒီခလာရ123တက်အနားမှာရှိတဲ့မနောရန်ဘက်မှာကြာသွားတယ်လို့လည်းတချို့နေရာပြောတယ်ခလာ123နီးမှာရှိရဲ့မနောရန်နတ်ဘက်ကဆိုတာကလည်းဒါရှမ်းပြည်နယ်ကုတ်ခိုင်နဲ့မြို့နယ်မှာရှိတာနတ်ဘက်ကမှာခလာ123တက်ကလည်းရှိတယ်ဆိုတော့အဲ့ဒီနေရာနားမှာကြာသွားတယ်ပေါ့ဗျာကြာသွားတယ်ဆိုပြောတော့ဒီနေမြေဆိုတာကလည်းဒါ KIA ရဲ့သူ့နေမြေလို့သူကပြောတာလေတကယ်တော့ရှမ်းပြည်နယ်ထဲမှာရှိတာ KIA ရဲ့ကချင်ဘာထိုင်လို့သူကရှမ်းပြည်နယ်ရောက်နေတယ်ဒီမိကုန်းကလည်းအဲ့တနက်ရဲ့အခွက်ချင်းချင်းပေးရတယ်မိကုန်းကဘာဖြစ်လို့ကချင်တွေကရှမ်းပြည်နယ်ထဲရောက်လာတော့ဆိုတော့မိကုန်းရှမ်းတိုင်းသားတွေကိုလာယူကချင်တွေကလာနှိမ့်ဆက်နေရတာတော့ရှမ်းတိုင်းသားနေမြေတွေကချင်တွေကဘာလို့ကျူးကျော်နေရတာတော့ဆိုတော့မိကုန်းကတော့ဒါတက်ဆိုင်ဟာဟို TNL လေးတို့ SSPP လို့ RCSS တို့ပအိုးတို့အုပ်စုတွေမေးရမှာပေါ့နော်သူတို့ကမေးရမှာသူတို့မေးတော့လဲကျွန်တော်မပြောဘူး SME လို့ဆိုတော့ရှမ်းနေအုပ်စုတွေအဲ့ဒါမေးရသူတို့တွေကမမေးတော့လဲကျွန်တော်လည်းပြောစရာအကြောင်းမရှိပါဘူးသူတို့ကတော့မမေးတာကိုကဘာပြောစရာပြီးတော့ပေါ့နော်ဆိုတော့အဲလေးပြစ်ချခံရတဲ့ဖြစ်စဉ်ကဟုတ်ဒီမဟုတ်ဒီကကျွန်တော်တို့အတီးပြောခတ်တယ်နတ်ဆကရဲ့သတင်းမှန်ပြချရေးဖွယ်တဲ့ကိုကျွန်တော်တို့ဒီမီဒီယာတွေအချို့တွေကမေးတာတွေ့တယ်ဒီချို့မေးတာတွေ့တယ်အဲနာဆာကတော့ကတော့သတင်းဖြန့်ကြတာမတွေ့ရသေးဘူးမတွေ့ရသေးတဲ့အတွက်ဒီပြစ်ချရဲဆိုတဲ့သတင်းကဟုတ်ပါမလားဆိုတဲ့ဟာလည်းရှိတယ်လို့ဘုဘကလည်းအခိုင်အမာတိကျကြီးလို့ပေါ်ပြနေ BBC လို့ဟာမျိုးတွေ RF လို့ဟာမျိုးတွေ AR လို့သတင်းထဏာတွေကပေါ်ပြနေကြတဲ့အတွက်ဒါသူတို့ဘက်ကတော်တော်ခိုင်ခိုင်မာမာရှိတယ်ဆိုတဲ့အသေးပဲတွေ့ရဘူးကောက်ချက်ချရမှာပေါ့နော်ဆိုတော့ဒီချပါပြီဒီနေရာမှာကျွန်တော်ပြစ်ချဒါဟုတ်တယ်မဟုတ်ဘူးဆိုတာကိုကျွန်တော်အငြင်းမပွားသေးဘူးအငြင်းမပွားချင်သေးဘူးမဟုတ်ဘူးဟုတ်တယ်ကိုကျွန်တော်လည်းဒါကြီးကိုကျွန်တော်လည်းပြုံးပွန်းနဲ့ပြောရင်ကျွန်တော်ကတက်ခဲ့အရာရှိအကြီးကြီးလည်းမဟုတ်ဘူးပြောရေးဆိုခွင့်ရှိသူလည်းမဟုတ်ဘူးအဲ့လိုပဲလေပြစ်ချတဲ့မြင်ကွင်းမှာဘုတ်ထိုင်ခဲ့လို့မဟုတ်တဲ့အတွက်ကျွန်တော်ကြည့်ကိုခက်တယ်သို့တော့ဘာမှမှတ်ချက်မပေးသေးဘဲနဲ့ကျွန်တော်စောင့်ကြည့်မယ်သို့တော့စဉ်းစားစရာလေးတွေကျွန်တော်ပြောပါအာစဉ်းစားဆိုတာကဲဒီ KIA ကတက်မတော်ရဲ့ပထမတစ်ခေါက်ပြီးခဲ့တဲ့ဇန်နဝါရီ3ရက်တုန်းကလည်းသူတို့ဒီဝိုင်းမော်မြို့နယ်ကန်တော်ရန်နားပေါ့စခန်းကုန်းနာမှာတက်ရဲ့ရဟတ်ရှင်ကိုပြစ်ချဘူးလေပြစ်ချဘူးလေခင်ဗျားတို့မမီလေးပဲအပြစ်ချဘူးလေပြီးခဲ့တဲ့ဇန်နဝါရီနော်ဒီပူပူနှိမ့်နှိမ့်ပဲရှိသေးတယ်ဇန်နဝါရီ3ရက်နေ့ကပူပူနှိမ့်နှိမ့်ရှိသေးတယ်ပြစ်ချဘူးလေအဲ့ဖြစ်စဉ်ကတော့တကယ်ကိုပြစ်ချတာတကယ်မှန်တဲ့အတွက်အဲ့ဘောပါသွားတဲ့လူ6ယောက်လောက်ကိုတော့ဆုံးမသွားတယ်စပါးလေကိုတော့ဆုံးမသွားတယ်အဲမီဒီယာမှာတကယ်ဓာတ်ဘော်ဒီတွေကြောင့်ပြထားတာတော့သူတို့ထက်ညင်းလို့မရဘူးလေနော်ဒါတော့ဒါလည်းအခုလည်းအခုဗီဒီယိုလည်း
ဟာဘိုးကြီးနေမျိုးစံပြောထားပြီးသားနော်လေမိုးကဒီလေဒီနဲ့အချက်ပေါ့နော်ထွက်ပြင်မဲ့လေဒီမပွင့်မဲ့နဲ့အောက်မှာတည်သွားတယ်ဆိုတဲ့အကြောင်းပေါ့နော်ပြောထားပြီးသားဗီဒီယိုဖိုင်ရှိတယ်ပေါ့နော်အဲသူတို့ဘယ်လိုပြန်ညှိအောင်လဲပေါ့နော်ကျွန်တော်စောင့်ကြည့်လာပစ်ချခံပစ်ချခံလိုက်တယ်လို့ကျွန်တော်ဆုံးမသွားတယ်အဲ့တော့ပစ်ချသွားတဲ့အတွက်ဒါကိုကြီးကြီးအဖြစ် KIA ရဲ့လက်ထဲမှာလေရင်ပစ်တဲ့လက်နဲ့ရှိသလားဆိုတဲ့မေးခွန်း SN6 လို့ဟာမျိုးရှိသလားဆိုတဲ့မေးခွန်းကပို့ပြီးကျေလွန်လာတယ်ဟိုကျွန်တော်တော့ကောက်ချက်ချပါတယ်ရှိနေပြီလို့ကောက်ချက်ချပါတယ်ခင်ဗျားတို့ယုံကြည်မယုံမယ်ကျွန်တော်တော့ယုံတယ်ဟိုရှိနေပြီလို့ကျွန်တော်ယုံကြည်တယ်ဘာလို့ဆိုတော့သူတို့ဘက်ကပြန်တွေးကြည့်မယ်ဗျာသူကအားကြီးတဲ့လူနဲ့အားသေးတဲ့လူ KIA နဲ့တက်မလို့နဲ့ရှင်ရတော့ KIA နဲ့တက်မလို့နဲ့ရှင်ရတော့တက်မလို့အင်အားကြီးတာဟုတ်ဗျာအင်အားကြီးတယ်အင်အားကြီးတဲ့လူကသူကလေရတယ်ပါရှိတော့လေရင်နဲ့လာပြစ်ပြစ်တော့ okay သူကဒီလေရင်နဲ့ပြစ်တာပဲခံနေရမယ်သူလေရင်ကိုငါတို့တခုခုနဲ့ဖြတ်မချနိုင်ဘူးလားဆိုတော့မေးခွန်းပါလေရင်ကိုငါတို့ဖြတ်ချပြစ်လို့မရဘူးလားတနည်းနည်းလေရင်ပြစ်ကြတော့လို့မရနိုင်ဘူးလားဆိုတော့ဟာမျိုးကိုထွက်ပေါက်ရှာပြီး KIA ဘက်ကလည်းသူစဉ်းစားမှာပဲဒါအတိုင်းသားလက်နက်ကင်အသီးသီးရဲ့ခေါင်းထဲမှာအများနဲ့ရှိနေတယ်ဒီတက်မတော်ကငါတို့လေနဲ့ပဲလာပြစ်နေတယ်ဒီလေနဲ့လာပြစ်ဒီလေရင်ငါတို့ပြက်ပြက်ပြစ်ချနိုင်ရတယ်ဆိုတော့အိမ်မက်တို့မှရှိတယ်လက်နက်ကင်တိုင်းမှရှိတယ်ဘယ်သူတို့လေနဲ့လာပြစ်နေတယ်လေရင်ပြက်ပြစ်ချမှာရမှာဘူးဗျကားနဲ့လာရင်ကားကိုဖောက်ခွဲပြစ်စီမယ်လမ်းလမ်းနေဖောက်ခွဲပြလိုက်မိုင်းခွဲမယ်လူရေးတက်လိုက်လူရေးကိုခြောက်မှုစောက်ပြစ်မယ်ဒါကသူတို့လုံမှာပဲတဘာဝပဲအဲ့တော့သင်းမောနဲ့လာရင်သင်းမောအပေါ်ကနေစီးပြစ်မယ်တနေ့ကနေရင်းမြုပ်မိုင်းနေရတယ်ရှိတယ်မိုင်းနေရတယ်ဟိုလေနဲ့ဟိုဗာလဲဝါပေါင်မိုင်းနဲ့ခွဲခွဲပြစ်စသဖြင့်ပေါ့ဗျဟုတ်တယ်လေဒါတွေကပီဒီယိုတက်တဲ့ဟာတွေဆိုတော့ရှင်းပြမှရမှာလေနော်အဲ့နိခွဲပါလို့ဆိုတော့လင်းလာတဲ့အတွက်လင်းကိုပြစ်ချဖို့အတွက်တို့မှစိတ်ကူးကအိမ်မရှိနေအဲ့တော့ KIA တွေရဲ့လင်းပြစ်ချခြင်းနဲ့စိတ်ကူးအိမ်မကူ KIA ပေါ့နော် KIA KIA ဘယ်ပေါ်လဲစစ်အာဏာရှင်တွေပေါ့ KIA အာဏာရှင်တွေရဲ့လင်းပြစ်ချခြင်းနဲ့အိမ်မကူအိမ်မကူဖြည့်ဆည်းပေးမဲ့လူရှိဖို့လေအဲ့တော့ KIA လင်းပြစ်ချခြင်းနဲ့လက်နက်လင်းပြစ်ချဖို့အတွက်လက်နက်သူလိုလာပြီလင်းတစ်စင်းအတန်ကြီးရအနည်းဆုံးဒေါ်လာ3,000,000 5,000 6,000 8,000 10,000အလိုရှိတယ်တောင်ကြီးကြီးပေါ့ဗျာဆိုတော့ဟိုလေးရင်စည်းရတဲ့ကြီးရတော့လားပတ်ချလဲ10တန်းမပြည့်ပြည့်တော့5တန်းနဲ့အထက်မှာရှိတယ်ဟုတ်ဘူးအဲ့ရှိတော့ပစ္စည်းကိုပြစ်ချဖို့တော့ကသိန်းကန်းတန်းနဲ့ FN set လို့ဟာပြီးဒေါ်လာသိန်းကန်းလောက်ပဲတန်းနဲ့ FN set လို့ပစ္စည်းလောက်တစ်လုံးလောက်ရှိရင်အဲ့တစ်လုံးနဲ့ပြည့်ရင်တော့ကူတို့ကကြိုက်တယ်နော်ကြိုက်တယ်ဆိုတော့ကျွန်တော်တွေးကြည့်တာတော့တို့လေးရင်ပြည့်တဲ့နဲ့ပိုင်ဆိုင်ခြင်းနဲ့အိမ်မဲ့ရှိတဲ့အတွက်သူရအောင်စူးစမ်းမှာအဲ့တော့သူရသွားပြီပဲဆိုပါလို့ရပြီဆိုရင်သူပြစ်မှာဒါရှင်းတယ်ရပြီဆိုရင်လေးရင်ပြည့်ဒီနောက်ကိုထားပြီးတော့လေရသူပုံမှန်လာပြည့်နေပြီဆိုတာသိရင်တို့လေလာပြီဒီတို့စစ်ကြောင်းတစ်ခုတို့ကတခါတော့တက်မတော်စကန်ကိုဝင်တိုက်တယ်တိုက်တဲ့ခါမှာစကန်လာတဲ့ခါမှာလေနဲ့လာပြည့်တယ်တို့စကန်ကိုတက်လို့မရဘူးဖြစ်နေတယ်ဒရုန်းဘုံနဲ့ချရလဲဒရုန်းဘုံနဲ့လည်းချရချရလဲမချဘူးဖြစ်နေတယ်အဲ့ခါကျတော့တို့ဒီလေနဲ့လာပြည့်တယ်လဲခံရတော့လေကိုပါတို့ချင်းချောက်နိုင်အောင်ဆိုပြီးတော့တို့ပြစ်ချမယ်ပေါ့လေအဲ့တော့တက်ဆိုင်ရတို့မိခင်တိုင်ရင်အကြောင်းကြားမယ်ကြောက်ကြတဲ့ခါဟိုက okay ဟိုအဖန်စစ်လာသူပဲအကုန်သိနေနော်ဟိုဘက်လည်းသိဒီဘက်လည်းသိဖြစ်နေသူတို့မှလည်းအလက်အများကြီးမရှိနိုင်ဘူး။ရှိလေခင်ဗျာ၄ငါး၃လေးလေး၄ငါးလေးပေါ့ဗျာဒီလောက်ပါ။ဆိုတော့အဲ့လောက်ကိုဒီလောက်ကိုပို့ပေးမယ်။ပို့ပေးပြီးတော့အဲ့လေရင်ပြန်လာမယ့်အချိန်ကိုစောင့်။စောင့်ပြီးတော့လေရင်ပဲအချိန်ကိုပြန်တက်တယ်ဆိုစောင့်ပြစ်မှာပဲ။အဲ့တော့လေရင်ပြန်လာတဲ့လေရင်တွေကအခု၃ရက်နေရပြစ်ချရလာမျိုးဆိုရင်ပစ္စည်းပို့တယ်လေ။ပြီးတော့ပစ္စည်းပို့တယ်ဟိုဒဏ်ရာစစ်တီတွေကိုကဲထုတ်တဲ့လေရင်ဒါပဲ။ဟိုတိုက်ခိုက်ရေးလေရင်မဟုတ်ဘူးပေါ့။တိုက်ခိုက်ရေးရဟင်းမဟုတ်ဘူး။ပစ္စည်းပို့တဲ့ကဲထုတ်ဒါပဲလုပ်တာ။ဆိုတော့ဘာပဲလုပ်လို့လေနော်။ဒီပြည်သူတွေတက်နေတဲ့အဖွဲ့အစည်းတွေလေးဆိုအကုန်လုံးပြစ်ချမှာပဲပြီးတော့အဲ့ဒီစကမ်းမှာရှိတဲ့တက်မတော်သားတွေအတွက်လေရင်တွေကအစားတောက်လာချပေးရအစားတောက်တွေရိတ်ခါပေါ့ရိတ်ခါရိတ်ခါတွေပေါ့ရိတ်ခါအစုံပေါ့ဗျလာချပေးရတယ်လေရင်နဲ့ချပေးရတယ်အာကျွန်တော်ကြားဖို့နောက်မှာရှိတဲ့ဟာတခုဆိုလို့ရှိရင်လေရင်နဲ့ချရတဲ့နေရာမှာတခါတည်းရမှာသူကဒီလေတိုင်နှုံးဆိုတာရှိတယ်လေရင်အပေါ်နေပြန်တယ်ပြန်ပြီးအထုပ်တွေချပေးလိုက်တဲ့အခါမှာလေတိုင်နှုံးနဲ့တခါတလေမှာအဲ့ဒီစကမ်းကုန်းရဲ့အပြင်ဘက်ကိုကျတာတွေရှိတယ်ကွက်တီမကျဘူးပေါ့ဗျာကွက်တီမကျရတယ်ရှိကွက်တီမကျရအပြင်ဘက်ကျပြီးတော့ထားပါတော့သူတို့10ထုပ်ပြစ်ချရင်6ထုပ်လောက်ကသာလေကိုသူတို့ဒီတမတ် area ကျပြီးကျန်တဲ့လေးတို့က4ထုပ်လောက်ကမမှန်ဘူးပေါ့အဲ့တော့လေတိုင်းနှုံးနဲ့ပြန်တန်းနဲ့နှုံးနဲ့အောက်ကဟိုအမြင့်ပေါ့ဗျာသူကကပ်ပြန်လို့မရတာဘူးမြင့်မြင့်ပြန်မှဖြစ်မှာဆိုတော့မြင့်မြင့်ပြန်ရတော့အထုပ်ကအပေါ်နေလို့ကျလာတဲ့နှုံးကမမှန်ဘူးပေါ့ဗျာအဲ့တော့အဲ့ဒါတွေကလည်းတက်မလို့ပါခက်တူရေဆိုတော့ဒီဟာမျိုးကိုကြည့်ပြီးတော့သူကစပြီးပတ်နေဘယ်ကြည့်ဘယ်ရဲ့ဆိုတော့လောက်တက်တယ်ဆိုတော့ချိန်သူကမှတ်ထားမှာပဲအောက်ကမှတ်ထားပြီးတော့သူကလာတဲ့ကပြစ်မှာပေါ့ဟောသူတို့လေရင်ပြည့်တဲ့လက်နဲ့လေရင်တစည်းကိုသူထိအောင်ပြလိုက်လို့ထိသွားခဲ့ပြီဆိုရင်သူတို့ကတွေးကြော်လို့ရတယ်လေရင်ပြည့်လက်နဲ့သူတို့ကရှိပြီလို့တွေးကြော်လိုက်တက်ကလေရင်မလာရတော့ဘူးသူကသူကတည်တက်မနေ့ကလေးကဘိုးကြီးထွန်းမြတ်နိုင်ကလည်းကြော်ကြော်ညာထားပြီးသားနော်အားလုံးစိန်ခေါ်ထားပြီးသား A ဘက်ကလည်းဒီလေရင်နဲ့ပတ်သက်ပြီးသတင်းထုတ်မယ်လို့ကျွန်တော်ယုံကြည်တယ်တက်ကလေရင်ပြန်မလီမှုတွေမမောင်းရတော့ဘူးသူကလေရင်ပြန်ထိပြီဆိုရင်လေဘောကတည်တာပဲသူကလေမှုတွေမမောင်းရတော့ဘူးလေမှုတွေမမောင်းရအောင်ဒီကသူတို့မှပြည့်တဲ့လက်နဲ့ရှိပြီဆိုတော့ပြသဖို့ဆိုသူကလည်းတစည်းလောက်တော့ပြအောင်ထိအောင်ပြမှာထိသွားပြီဆိုတော့နောက်ထပ်အစည်းအဝေးထိအောင်ပြနိုင်တယ်ဆိုတဲ့ပုံစံမျိုးနဲ့ထပ်ပြီးဝါရဖြန့်တာဒါကြောင့်မလို့သူတို့မှာ
ီဒီဒီ FN6 လို့ဟာမျိုးပိုင်ဆိုင်ထားပြီဆိုတော့ပြတ်သားဖို့လို့သူကတစည်းပြစ်ပြီးနောက်ထပ်တစည်းရအောင်ပြစ်မယ်အဲ့လိုစူးစမ်းအဲ့တော့နောက်တစ်ခုကသူတို့ဘက်ကပြန်တွေးကြည့်ရင်သူတို့ကလည်းရှင်းရှင်းလေးပဲသူတို့နိုင်အနိုင်သူတို့နိုင်နေသူတို့ဘယ်တော့မှလုပ်လို့မရဘူးထောင်ပြစ်တနက်နေ့ကြီးကထောင်ပြစ်လို့မရတဲ့ဟာလေအဲ့တော့ဒီလေငါတို့ပြစ်ဆောင်ရမယ်ဆိုအတွင်းနဲ့သူတို့ကလည်းဘင်းပြစ်လက်နက်ပိုင်ဆိုင်ခြင်းပါအဲ့တော့သူတို့ပိုင်ဆိုင်ခြင်းနဲ့လင်းရင်ပြစ်လက်နက်ဘသူကဖြည့်ဆည်းပေးနေတာလဲဆိုမေကွန်အဲ့ဒီမေကွန်ကတော့ခါရပြီသူတို့တွေးကြည့်လို့တဲ့ဘသူပို့ပေးနေတာဒီလောက်ပြာနေဆက်ချန်စီယိုကြီးမှာပြာဒီလောက်ပြာခင်ဗျခက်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 သွားလာတာပြန်တွေးကြည့်တော့ဒီမှာနေငယ်နေဆက်ချန်စီယိုနေနေမိတ်ကြီးရတယ်လျှောက်ကြည့်ရတရုတ်နေဆက်ဒီတာဒီရှမ်းတို့ကချင်တို့ဆိုတာတရုတ်နေဆက်ရှိတာကိုဘက်ကကြားနဲ့ကရင်နဲ့ထိုင်းနေဆက်အဲ့ဒီလူတွေလက်ထဲကိုဒီလက်နက်တွေကဘလို့ရောက်တယ်လဲဆိုတော့မေကွန်ဒီလူတွေမှာကိုပိုင်နီးပညာမရှိဘူးဒါကိုထုတ်เสียထုတ်နိုင်တဲ့နီးပညာမရှိဘူးဒီလိုထုတ်နိုင်တဲ့နီးပညာကလူစီမှာရှိတယ်ပြီးရင်นี่ปัญญาเอาไปပြီးတော့ထုတ်ခိုင်းမယ်ဆိုရင်တော့ကွတ်တီထွက်ဖို့မလွယ်ဘူးအဲ့ဒီခါကြတော့ဒီလက်နက်ကိုယော့ဆိုပြီးတော့တခါတည်းဟိုတစိမ့်တွေပါလေးဆေးရမှုတ်မှတ်ပြီးတော့ကွာကွာကွာဒီစိမ့်တွေပါပြောင်းပလိုက်တာမျိုးတွေတင်မှာကျွန်တော်တစိမ့်မဖြစ်အောင်နောက်တစ်ယောက်လည်းတစိမ့်နဲ့နံပါတ်တိုက်ထည့်တာမျိုးတွေလုံးတဲ့လူကကျွမ်းကျင်တာဘာလို့လဲဒါမျိုးကျွမ်းတာဘာလို့လဲပေါ့ကျွန်တော်ကြားဖို့တာတော့ဗျာမြန်မာပြည်မှာယောက်နေတဲ့ဟို EV ကအချို့တော်မှာပဲကောက်ကက်ကွာကွာကွာဆိုဒီစိမ့်လုံးကောက်ထုတ်လိုက်တာတုံစုံလိုထုတ်ပြီးတော့ယော့ကွာတစုံထုတ်ပြီးတော့ကွာဆိုပို့လိုက်တာရှိတယ်ဆိုတော့တွက်ကြည့်ပေါ့ဗျာခင်ဗျာနော်ဘယ်ကလာလဲဆိုတော့ဒါကြောင့်မဟုတ်တာမှန်တယ်လေလောက်တက်တယ်မဟုတ်ပါဆိုလားနော်အဲ့ तू ပြောတာနော် तू ကဒါပြောနေတာတောက်ရှောက်အဲ့ဒီတရုတ်ပါဆိုတဲ့စကားကို तू မပြောနိုင်ဘူးမပြောရဲခုချိန်ဒီပေါ့နော်အဲ့တော့ကျွန်တော်ကကြားတဲ့နေပြောပြလိုက်တာပေါ့နော်အဲ့တော့ तू ကြောက်တာလေလွန်းလို့ပြီးတော့ဆွဆွဲဆွဆွဲခြင်းတည်းနော်အဲ့တော့ဇလန်စဉ်းစားကြည့်ပေါ့ဘသူပို့တာဖြစ်မလဲဒီလက်နက်ဘသူပို့တာဖြစ်မလဲဆိုတော့ဒီလက်နက်ကရှိကိုရှိနေတယ်လို့ကျွန်တော်ကတော့ပွင့်နေပြီကျွန်တော်ရရှိတဲ့ information ရကိုရှိနေအဲ့မဲ့အလက်အများကြီးမရှိသေးတဲ့အတွက်တို့ကလည်းဝါရဖြန့်ချီကိုကောင်းကောင်းသုံးအောင်ဒီလိုသဘောတော့ရှိတယ်အဲ့တော့ပြီးတော့ဘလောက်အောင်ဆိုရင်ခင်ဗျားရှိတာပါဘလောက်ရှိလို့ဆိုရှမ်းမြောက်ကဒီဝမှာရှိတယ်နော်ဝမှာရှိတယ် MNDA မှာတော့ရှိမရှိမသိသေးဘူးမြက် KIA မှာရှိနေတယ်ခုနောက်လွိုင်ကော်တွေကဟို KNPP စီမှာတော့ရောက်နေတယ်လို့ကြားတယ်လွိုင်ကော် KNPP အုပ်စုပေါ့တရား PDF အုပ်စုစီမှာတော့ရောက်နေပြီလို့ကြားတယ်တလက်နဲ့လောက်ရောက်နေပြီလို့ကြားတယ်အဲ့တော့ဘလောက်ထိပါပြလဲဆိုရဟရင်လောက်ကတော့မှုပုံမှုပြစ်ကိုချမယ်ဆိုတော့ဒီနိုင်ငံလောက်ရောက်တော့မှာဒီလေရင်နဲ့ပဲအလုံးဒုက္ခရောက်နေဆိုတော့အလုံးဖြစ်အလုံးအဖြစ်ရှင်းတော့မှာလေနော်ရှိတယ်ဆိုတော့ Wi-Fi ကတော့ကျွန်တော်မြင်အောင်သိတယ်ဘယ်ရက်မှမြတ် Wi-Fi ကရင်ကြားပြည်နယ်ထဲမှာညရင်ပြစ်ချခံရပြီဆိုတော့တရင်ကြားအောင်လို့မသိဘူးနော်အဲ့တော့ Wi-Fi နော် Wi-Fi ပြောတာဟိုတလောက K8 ကိုပြစ်ချတယ်ဟာမျိုး K8 ကိုပြစ်ချတယ်ဆိုပြီးတော့ဝါရဖြတ်တယ်လို့ပြောပေါ့တကယ်တော့ K8 ကိုပြစ်ချတာမဟုတ်ဘူး K8 ကလည်းပြစ်ချတာမဟုတ်တော့ပြက်ကြတာ K8 ကပြစ်ချတယ်ဟာပေါ့ရယ်ပြစ်ချတာတော့ရှိတယ်ပြစ်ချတယ် Flight Radar ကြီးကပေါ်တာတော့ရှိတယ်ပြစ်ချခံရပြက်ကြတာတသက်ရှိမတူဘူးရေဒါမပေါ်တာမတူဘူးအဲဒါကြောင့်မလို့ကျွန်တော်ပြက်ကြတာပြင်ပင်းနေတယ်နော်ခင်ဗျားလေတက်ကရေဒါတွေမှာတွားပြီးတော့ဟိုတကယ်လို့ခင်ဗျားတောင်းယူဖတ်ရှိဖို့ရှိမယ်ဆိုရင်တွားလျှောက်ဖတ်ကြည့်ပြက်ချခံရတယ်နဲ့ပြက်ကြရတယ်မတူဘူးဆိုတာကိုလည်းသိတယ်အဲ့တော့ခရီးပြည်နေရဆိုလို့ရှိရင်ဒါပြက်ကြတာပေါ့နော် KA ကပြက်ကြတာပြက်ကြလို့အဲ့ဘုံမူခိုင်မိုးတတ်ဆိုတာပါလားအဲ့ပုံကဒါဖန်ခံလိုက်ရတယ်ဖြစ်စဖြစ်တာပေါ့နော်ဆိုတော့ဒီပြက်ကြတဲ့ဟာကအခုကရားပြက်ကြတဲ့ဟာဆိုလို့ရှိရင်အဲ့လေပြက်ကြတဲ့နေရာလေးကိုတက်ကအဲ့လေရဲ့အချက်လက်အစိပ်ပိုင်းတွေကိုအကောင်ရမှာဆိုလို့တွားပြီးမီးချိုပလိုက်ပြီးဖြည့်ဆည်းပလိုက်ပြီးလို့ပြီးရဖြည့်ဆည်းပလိုက်ပြီးပြီးရဒါတစ်ချက်ပေါ့နော်ဖြည့်ဆည်းပလိုက်တာကိုလည်းပြီးခဲ့တဲ့14ရက်နေ့ရမှာတချို့တွေတွားသိတာပြီးရတယ်ပေါ့တချို့တွေက14ရက်နေ့လောက်မှာပြီးရ14မဟုတ်14ရက်နေ့ရဖြည့်ဆည်းလိုက်တယ်လို့စာသိတယ်ဒါကြောင့်ဖြည့်ဆည်းပြီးတော့ကြာပြီအာဖြည့်ဆည်းလိုက်ပေါ့နော်ပြီးတော့အဲ့မှာဟောပါလဲဟိုသတင်းတွေကတော့ဒါဒီနေ့ဆိုရင်စာပေါ်ပြရဖြည့်ဆည်းလိုက်ပြီးပါညာပေါ်ပြတာထားပါတော့ဒါတွေကတပိုင်းပေါ့ဟုတ်ပြီဒါလေးကကိုကျော်မျိုးမင်းပေါ့နော်လုံးဝအဖင်ဖင်ညင်းထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ပေါ့နော်အဲ့တော့နောက်နေ့ကျရင်ဗီဒီယိုဖိုင်တက်လာမယ်လို့ကျွန်တော်ယုံကြည်တယ်ပေါ့နော်အဲ့ဒီခါကျရင်တော့ကျွန်တော်အချက်လက်နဲ့တကွာဗီဒီယိုဖိုင်တစ်ခုနဲ့တက်လာခဲ့ပါဦးမယ်နော်